Hi, Lin Easy Guitar မှာကြိုဆိုပါရစေ။ကျွန်တော် channel က Easy Guitar လို့ဆိုရတဲ့အတိုင်းသချင်းတွေကိုလွယ်လွယ်ကူကူတိခတ်လို့ရအောင်ပြသပေးမှာဖြစ်ပါတယ်။အခုဒီဗီဒီယိုမှာ tutorial လို့ပေးမဲ့သချင်းကဒေါင်းရင်ပြန်မှာရေးတဲ့စာဖြစ်ပါတယ်။ဒီဆိုသူကတော့စုထက်လိုက်ဖြစ်ပါတယ်။ဒီဗီဒီယိုကအပိုင်းတစ်ဖြစ်ပါတယ်။အပိုင်းတစ်မှာကဒီသချင်းကိုဘယ်လိုတိရမလဲဆိုတာကိုပြောပြပြီးတော့အပိုင်းနှစ်မှာကဒီသချင်းကိုအစာအဆုံးတိပြမှာဖြစ်ပါတယ်။ဒီသချင်းလေးကိုအမှန်တကယ်တိတက်ချင်တယ်ဆိုရင်ဒီဗီဒီယိုကိုအစာဆုံးကြည့်စေချင်ပါတယ်အစာဆုံးကြည့်ပြီးသွားလို့နှစ်သက်တယ်ဆိုရင် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ်ဘော်ဒါလေးအတွက် share ပေးဖို့မမေ့ပါနဲ့သင်ငန်းစာလေးမစခင်အခုကျွန်တော်တင်ပေးမဲ့သချင်းနှုတ်ကိုမိတ်ဆွေတို့ရဲ့ phone ထဲမှာ save လုပ်ထားစေချင်ပါတယ်ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းတင်ပေးမှာဖြစ်ပါတယ်ဖြစ်နိုင်မယ်ဆိုရင် print ထုတ်တာတို့စာရွက်တစ်ခုခုပေါ်မှာကူးရတာတို့ကိုလုပ်စေချင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တင် जा နေချိန်မှာအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးတော့ like နားထောင်မယ်ဆိုရင်ပို့ပြီးတော့နားလည်ပါလိမ့်မယ်။ကိုယ့်အကူဂီတာလေးချင်တဲ့အခါမှာလည်းအဲ့ဒီသချင်းနှုတ်လေးကိုကြည့်ပြီးလေ့ကျင့်တဲ့အခါပို့ပြီးတော့ထိရောက်ပါလိမ့်မယ်။ကိုယ်တိုင်တီးပြီးတော့စိုးကျင်တဲ့အသူတွေအတွက်လည်းသချင်းစာသားပေါ်မှာ get a code တင်ထားတဲ့စာရွက်ကိုစီစဉ်ပေးထားပါတယ်။နောက်ဆုံးတတိပေးချင်တာကကိုလေ့ကျင့်မဲ့သချင်းကိုကြိုတင်ပြီးတော့နားယူအောင်အချိန်မောင်းများစွာနားထောင်ထားဖို့ပဲဖြစ်ပါတယ်ဒီသချင်းမှာကာဘိုကိုဘယ်လိုအသုံးပြုရမလဲဆိုတာကိုပြောပြပါမယ်ဒီသချင်းလေးရဲ့ original key က B flat ဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကလွယ်ကူသွားအောင် G position နဲ့တိမဖြစ်ပါတယ်အဲဒါကြောင့်ကာဘိုကိုဂရာဖရက်ရဲ့2ကွက်2ကွက်3ကွက်၃ခွက်မှာညှက်ထားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့က G position နဲ့ဒီမှာဖြစ်ပါတယ်ဒီသချင်းမှာ major chord 4ခု minor chord 2ခု dim chord 2ခုပါဝင်ပါတယ် major chord 4ခုကဘာတွေလဲဆိုတော့ D G A B minor chord 2ခုက E minor ပြီးရင် A minordim chord ကနော် dim chord diminished chord လို့လည်းခေါ်တယ် dim chord လို့လည်းခေါ်တယ်သူက c dim ဘလို့ကလဲဆိုတော့ဒီနော်ကာဘိုဘေးကထိဆုံးအကွက်မှာ၄ကျိုးမှာလက်ညိုး၂ကျိုးမှာလက်ကလေးနောက်နံပါတ်၂အကွက်မှာ၃ကျိုးမှာလက်တကြွယ်၁ကျိုးမှာလက်သန်းနော်ပြန်ပြောမယ်နော်ဒီကာဘိုဘေးကထိဆုံးအကွက်မှာ၄ကျိုးမှာလက်ညိုး၂ကျိုးမှာလက်ကလေးဒုတိယအကွက်မှာ3ကျိုးမှာလက်တကြွယ်1ကျိုးမှာလက်သန်းအဲ့ဒီကော်လင်းတွေပါဝင်ပါတယ်ဒီသချင်းကိုကျွန်တော်ကအစာအဆုံးเนาะ fingering picking တီးပြီးတော့ပြပေးမှာဖြစ်ပါတယ်တကယ်လို့ဒီ plugin တွေမရသေးတဲ့လူဆိုရင်အစာအဆုံး slow go go နဲ့ဒီလိုရပါတယ်အဲ့တော့ကျွန်တော်ဒါလေးကိုမသင်ခင်ဒီ fingering picking တီးတဲ့ပုံစံလေးအခြေခံလေးကိုအရင်ပြောပြပါမယ်လက်ကဒီအောက်ဆုံးကျိုးတစ်ကျိုးကိုတီးရင်เนาะတစ်ကျိုးကိုတီးရင်လက်တကြွယ်နဲ့တီးရမယ်နှစ်ကျိုးကိုတီးရင်လက်ခလဲနဲ့တီးရမယ်သုံးကျိုးကိုတီးရင်လက်ညှိုးနဲ့တီးရမယ်ဒါပုံသေးထားရမှာเนาะဒီလက်သုံးကြောင်းလက်ညှိုးသုံးသုံးကျိုးလက်ခလဲနှစ်ကျိုးလက်တကြွယ်တစ်ကျိုးเนาะလာတာအသေးထားရမှာလက်မကတော့ကွအပေါ်မှာမူတည်ပြီးတော့ကျွန်တော်ကပြောင်းရမှာဥမာစီဆိုရင်၅ကျိုးပေါ့အဲเนาะဂျီဆိုရင်6ကျိုးเนาะအဲ့လိုတီးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ကအခုဒီမှာပါတဲ့ chord လေးတွေကိုကျွန်တော်က plugin တီးတဲ့အခါကျွန်တော်က chord ကင်ပြီးတော့ကျိုးနံပါတ်လေးတွေယူပြီးတော့ပြောပြပေးမှာဖြစ်ပါတယ်เนาะအဲ့တော့ဒီသချင်းမှာကျွန်တော်တီးရမဲ့ major chord တွေပေါ့เนาะ D တွေ့ရင်ဘယ်လိုတီးရမလဲ G တွေ့ရင်ဘယ်လိုတီးရမလဲအခုပြောပြမယ်ကဲကျွန်တော်တို့ D အစပြောပြမယ် major chord 4ခု D G A B D ကန်လိုက်တာတော့၄ကျိုးပါစနော်၄ကျိုးပါစ၄၃၁၃၁၃၁၃နော်ခုနကဘယ်ကျိုးကိုဘယ်လက်နဲ့တီးရမလဲဆိုတော့ပြောပြပြီးသွားပြီပြန်ပြောပြမယ် D ကန်လိုက်ပါ၄နော်၄၃၁၃၁၃၁၃ဒါ D G ဆိုရင်၆ကျိုးပါစမယ်၆၃ပြန်ပြောမယ်ဂျီဆိုရင်6ကျိုးအစမယ်6 3 1 3 1 3 1 3
အေးဆိုရင်ငါးကြိုးအားစမယ်ငါးသုံးနှစ်သုံးပြစ်သုံးနှစ်သုံးအေးဆိုရင်ငါးကြိုးအားစမယ်ငါးသုံးနှစ်သုံးပြစ်သုံးနှစ်သုံး Okay B B ကြတော့ကျွန်တော်တို့ကတစ်ခုလေးပြောင်းလဲသွားမယ်เนาะဒီအောက်မှာ1 2 3ကိုအသေးတီးရမယ့်လက်လေးကိုအပေါ်တင်လိုက်ရမယ်เนาะခုနက3ကြုံ3ကြောင်းနှစ်ကြုံကနေစလိုက်နှစ်ကိုလက်တကြွယ်3ကိုလက်ခလဲ4ကိုလက်ညှိုးเนาะအဲ့လိုအပေါ်တင်လိုက်ဘီရကြတော့เนาะဘီကြတော့5 4 3 4 1 4 3 4ပြန်ပြောမယ်5 4 3 4 1 4 3 4အားတစ်ခုပဲကျန်တာကတော့เนาะကျန်တာကတော့ခုနကပြောတဲ့အတိုင်း1လက်တကြွယ်2လက်ခလဲ3အဲ့လည်းညိုနော် identity ရမှာ minor ကနှစ်ခုက e minor ရဲ့ a minor ရဲ့ e minor ဘယ်လိုတီးရမလဲဆိုတော့ e minor ခံလိုက်ပါ6ကြိုးအားစမယ်6 3 2 3 1 3 1 3ပြန်ပြောမယ်6 3 2 3 1 3 1 3 a minor 5ကြိုးအားစမယ်5 3 2A minor 5 ကြိုးအားစမယ်5 3 1 3 1 3 1 3 Okay နောက်တစ်ခုက dim เนาะ C dim dim ကန်လိုက်ပါပြီးရင် 4 3 1 3 1 3 1 3ပြန်ပြောမယ် 4 3 1 3 1 3 1 3အခုကျွန်တော်ပြသွားတဲ့ဒီ fingering beginning ကိုအရင်ကျင့်လိုက်ပါအဲ့လိုကော့တစ်ခုချင်းကိုတခြားတိနိုင်သွားပြီဆိုရင်ခုနကကျွန်တော်ပြောတဲ့နှုတ်ဆက်ရော်လေးကိုချလိုက်ပါသချင်းဖွင့်လိုက်ပါလိုက်တီးလို့ရမှာဖြစ်ပါတယ်မိတ်ဆွေတို့အခုမြင်နေရတဲ့ဘားလေးပါ half bar GAD ရဲ့ half bar အဲ့ဒါကိုเนาะကျွန်တော်တို့ဟို black and blue တီးရမယ်ပြောပြမယ် GAD ရဲ့လွယ်ပါတယ် G ခံလိုက်ပါ6 3 1 1 2 D ခံလိုက်ပါ4 3 1 1 ဒါပဲအဲ့ဒါလေးနော်ပြန်တီးပြမယ် G မှာက6 3 1 1 D မှာက4 3 1 1နော်အဲ့တော့1 2 3 4 1 2 oh sorry 1 2 3 4ဒါပဲနောက်တစ်ခါ C A D ရယ် C A D ရယ်နောက်အဲ့လိုပဲ C ဆိုရင်5 3 1 1 D က4 3 1 1အဲ့တော့5 3 1 1 4 3 1 1 1 2 3 4 5 3 1 1 4 3 1 1 Okay နောက်တစ်ခုအခုမဲဆိုလို့မြင်နေရတယ်တဘာထဲမှာ G ရယ် D ရယ် E minor ရယ်အဲ့ဒါကဘယ်လိုတီးရမလဲအရင်တီးပြမယ်1 2 3 4 1 2 3 4ဒါပဲဘယ်လိုတီးရမလဲဆိုတော့ထားပါတော့ G ကန်လိုက်မယ် G ဆိုတော့ကျိုးက base ကျိုးက6ကျိုးဆိုလက်မက6မှာကန်ထားမယ်အောက်ကခုနကတင်ပေးထားတဲ့အတိုင်း1 2 3ကိုဒီလက်3ချောင်းနဲ့တခါတည်းကတ်ထားဒါမျိုး G ဆိုရင်6ကျိုးကစတယ် D ဆိုရင် D ကန်လိုက်ပါ4ကျိုးကစတယ်E minor ကန်လိုက်ပါ6ကြိုးကစတယ်ဒီလက်သုံးကြောင်းကမပြောင်းနော်ဒီပြန်ကန်လိုက်ပါ4ကြိုးကစတယ်ဒီလက်သုံးကြောင်းကမပြောင်းနော်ဒီကြိုးကလက်တကြွယ်2ကြိုးကလက်ခလဲ3ကြိုးကလက်ညှိုးနော်အဲ့တော့1 2 3 4 G D E minor 1 2 3 4 1အခုကျွန်တော်ပြသွားတဲ့အတိုင်းဇုံလေးပဲကုတ်လိုက်ရုံပါပဲเนาะအခုနောက်တစ်ခုမိတ်ဆွေတို့မြင်နေရတယ် B အနောက်မှာ B ပဲ B မှာ0လေးကတ်ပြီးတော့အောက်ကမြင်းထားတယ်နောက်မှာလည်း0နဲ့ तू ကဘယ်လိုတီးရမလဲဆိုတော့ तू က5 sorry 5 4 3 4 1နောက်နှစ်ပြီးရတယ်တန်းပြီးရက်ရမှာ1 2 3 4 1 2 3 4 3မှာရက်ပလိုက်တာ
အဲ့3မှာနှစ်ကြိုးတီးတဲ့အချိန်ပေါ့နော်ဖြည်းဖြည်းလေးပြန်တီးပြမယ် 1 2 3 4 5 6 7 8 ဒါပဲပြန်တီးပြမယ် 1 2 3 4 5 6 7 8 နော်နောက်တစ်ခု B နောက်မှလည်း B အပေါ်မှာပေါ့စင်ဂီတာနဲ့အခုမင်းဆွေတို့မြင်နေရတယ်ตัวละคุณน่ะปုံสันမျိုးပဲ5 4 3 4ပြည့်อ่ะเนี่ยအဲ့တော့လက်လေးနဲ့တီးချလိုက်1 2 3 4 1 2 3 4 3มาတီးချอ่ะเนาะပြန်တီးပြမယ်1 2 3 4 1 2 3 4ဒါပဲเนาะအခုကျွန်တော်ပြသွားတာလေးကိုတစ်ခုချင်းအရင်လိုက်ခြင်းပါတစ်ချင်းမတီးခင်ဒါပေမဲ့တချင်းကလည်းကြိုတင်ပြီးတော့နားထောင်ထားမှဖြစ်တယ်။တချင်းနားရေဝါပြီဆိုရင်အခုကျွန်တော်ဒီကျင့်ခိုင်းတဲ့ဒီ fingering plugin လေးတွေလိုက်တီးမယ်။တီးပြီးသွားပြီဆိုရင်ခုနနှုတ်ဆက်ရော်လေးကိုချမယ်။တချင်းဖွင့်မယ်လိုက်တီးမယ်နော်။ဒါပါပဲ။အခုလောက်ဆိုရင်အားလုံးသဘောပေါက်မယ်ထင်ပါတယ်။နားမလဲတာရှင်လည်းကျွန်တော်ကို comment ကနေပြန်မေးလို့ရပါတယ်။ကျွန်တော်ရဲ့ Lin Easy Guitar Facebook page မှာလည်းလာမေးလို့ရပါတယ်။ကျွန်တော်ဗီဒီယိုလေးကိုအစအဆုံးကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။နောက်လည်းပဲဂီတာနဲ့ပတ်သက်တဲ့ဗီဒီယိုတွေကိုဆက်ပြီးတော့တင်သွားမှာပါအဲ့ဒါကြောင့် like လုပ်ဖို့ရယ် subscribe လုပ်ဖို့ရယ်ဘေးကခေါင်းလောင်းလေးကိုနှိပ်ဖို့ရယ် border တွေအတွက် share ပေးဖို့မမေ့ပါနဲ့